ဒီနေ့မှာတရားညစ်ဆိုပြီးတော့ကျွန်တော်တို့ရဲ့အသက်တာတွေကိုဘုရားသခင်နှုတ်ကပတ်တော်ဘုရားသခင်ယေရှုတော်ဘုရားသခင်လှုတ်ဆောင်နေတဲ့အရာတွေအထက်မှာဒီဆောက်ဖွေရတော့ကျွန်တော်တို့ဆင်ခြင်ကြပါရစေ။ကျွန်တော်ဒီနေ့မှာလည်းဒီဆောက်ချင်တဲ့ပတ်သက်ပြီးတော့မှကျွန်တော်အားလုံးသူတကွာဆင်ခြင်ဖို့ရံအတွက်အဲ့ကုချင်ကာလနဲ့ကျွန်တော်တွေ့ကြုံဖြတ်သန်းနေရတဲ့အရာတွေအပေါ်မှာကျွန်တော်ဆင်ခြင်ပြီးတော့မှဘုရားသခင်ကျွန်တော်တို့အတွက်လှုတ်ဆောင်ပေးတဲ့ နာဂျေစုတခုကိုသူတကွာဆင်ချင်မဖိတ်ကောက်ခြင်းမရတယ်ကျွန်တော်ကောင်းဆင်တက်ထားတာကတော့နာကျင်ခြင်းสุเจซูဖြစ်ပါတယ်နာကျင်ခြင်းสุเจซู the gift of pain ကျွန်တော်ဒီနာကျင်ခြင်းဆိုတဲ့စကားလုံးလေးကိုကျွန်တော်ရွေးတာကကျွန်တော်တို့အားလုံးနားလဲပြုံးမှကျွန်တော်တို့အားလုံးရှင်းရှင်းလင်းလင်းခံစားနိုင်တဲ့စကားလုံးဖြစ်တယ်လို့ကျွန်တော်ခံစားလို့ပါ ဆိုဒီညချင်းချင်းထက်မှာကျွန်တော်ဘာတွေကိုထည့်ထားသလဲဆိုလို့ရှိရင်ကျွန်တော်ဘဝမှတွေ့ကြုံရတဲ့ဒုက္ခဆင်းရဲတွေလဲကျွန်တော်ပါပါတယ်။ច័នសាក៏ဆင်းရဲဒုက္ခဒုက္ခဆင်းရဲဆိုတဲ့စကားလုံးတွေຕົ້ມပါတယ်။ဝ ನ್ನ ဲ့ဂျီကွဲချင်းတွေလဲပါပါတယ်။အင်္ဂလိပ်လို့ဆိုရင်တော့ suffering Suff ering, suffering ဆိုတဲ့စကားလုံးတွေမှာတော်တော်လေးကိုပြည့်စုံသွားပြီ။မြန်မာစကားမှာလဲဒုက္ခဆိုတဲ့စကားလုံးတွေမှာတော်တော်ကိုပြည့်စုံသွားပါပြီ။တို့တော့ကျွန်တော်တို့ လက်တွေ့ဘဝမှာကျတော့ကျွန်တော်တို့အများဆုံးခံစားရတဲ့အများဆုံး၃နဲ့ဇက္ကလုံးလေးကိုကနာကျင်ခြင်းဖြစ်တယ်လို့ကျွန်တော်ခံစားမိပါတယ်အဲကြောင့်ကျွန်တော်နာကျင်ခြင်းလို့ပဲဒီဇက္ကလုံးကိုသုံးပါတယ်အကြောင်းဒီနေ့နာကျင်ခြင်းဆိုတဲ့ဇက္ကလုံးကိုကျွန်တော်တို့တွေ့တဲ့အခါမှာဒီနာကျင်ခြင်းနဲ့မှကျွန်တော်တွေ့ကြုံဖြတ်သန်းနေရတဲ့ဆင်းရဲဒုက္ခတွေလည်းပါတယ်ကျွန်တော်တွေ့ကြုံဖြတ်သန်းနေရတဲ့ဝိညာဉ်ကြီးကွဲခြင်းတွေလည်းပါတယ်ကျွန်တော်တို့ဘဝမှာတွေ့ကြုံနေရတဲ့နော်ဒုက္ခတွေအခက်ခဲတွေဓာရီလည်းပါတယ်ဆိုရလေကိုကျွန်တော်စိတ်လွှမ်းထားတဲ့မှာ

နာက <speaking> ျင်ခ in ြင်းဆိုတာကကျွန်တော်အားလုံးသိတယ်။ကောင်းတဲ့အရာမဟုတ်ဘူးဘယ်သူမှလိုချင်တဲ့အရာမဟုတ်ဘူး။သုဂျေဇုစ်ဆိုရက်ကျွန်တော်အားလုံးသိတယ်။သုဂျေဇုစ်ဆိုတာကရောကျွန်တော်တို့အတွက်ကောင်းတဲ့အရာဖြစ်တယ်၊ကျွန်တော်လိုချင်တဲ့အရာဖြစ်တယ်။ဒီနောက်ခုကိုကျွန်တော်တို့အတူတူထားလို့ရသလား။နာကျင်ခြင်းလို့ပြောရကံမှာဒီနေ့မသိတဲ့သူမရှိဘူး။ကလေးတွေအားစနာကျင်ခြင်းကိုတို့ဘာသာကမပြောတတ်ရင်တောင်တို့ခံစားနိုင်တယ်။လူကြီးတွေကလေးတွေ အဲ့မှာကျွန်တော်တို့ကြည့်တဲ့အခါမှာသူနာနေသလား။ဘာဖြစ်နေသလဲ?ကျွန်တော်တို့စမ်းသပ်ကြည့်လို့ရတယ်။ဆိုတော့နာကျင်ခြင်းကိုကျွန်တော်တို့ကစဉ်းစားစဉ်းကျင်ရအောင်။အဲနာကျင်ခြင်းကကျွန်တော်စဉ်းစားတဲ့အခါမှာဘူးမှမလို့ခြင်းနဲ့ဆုကျေစုဖြစ်တယ်။ဆုကျေစုလို့ပြောတဲ့အခါမှာကျွန်တော်တို့ခံစားရတဲ့အရာဖြစ်တယ်။တယောက်ယောက်ကကျွန်တော်တို့ကိုပေးတဲ့လက်ဆောင်ဖြစ်တယ်။တနည်းအားဖြင့်နာကျင်ခြင်းဆိုတာဘုရားသခင်ကကျွန်တော်တို့ကို ပေးတ so ဲ့ဆ really so ုဂျေဇုထဲကတခုဖြစ်တယ်ဆိုတော့ကျွန်တော်ဒီကနေ့အတူတူဆင်ခြင်စေချင်ပါတယ်။ဒါပေမဲ့ကျွန်တော်လိုချင်တဲ့ဆုဂျေဇုတော့မဟုတ်ဘူး။ဘယ်သူမှကျွန်တော်တို့ဘုရားသခင်ခြံမှာသွားပြီးတော့ဘုရားသခင်ကျွန်တော်ကိုနာစီပါလို့ကျွန်တော်ဆုမတောင်းဘူး။ကျွန်တော်ကိုနာကျင်အောင်ကျွန်တော်ကိုဒုက္ခရအောင်ဆိုတဲ့ဆုတွေဘယ်သူမှမတောင်းဘူး။ကျွန်တော်တို့ဘယ်သူမှမလိုချင်တဲ့အရာဖြစ်တယ်။ဒါပေမဲ့ဆုဂျေဇုဖြစ်တယ်လို့ကျွန်တော်ပြောချင်တယ်။ဘာကြောင့်လဲဆိုရင် ဒီသုကျ esu ဟာလဲကျွန်တော်တို့အတွက်မရှိမဖြစ်လိုအပ်တဲ့သုကျ esu တစ်ခုဖြစ်ပါတယ်။ဆိုတော့ဒီအကြောင်းအရာလေးကိုကျွန်တော်ဆင်ခြင်ရင်းနဲ့ကျွန်တော်စာအုပ်တုတ်ထဲမှာဒီတချို့ဒီစာအုပ်ဖတ်တဲ့ဝါသနာပါတဲ့လူတွေကတော့ဒီကောင်ဒီလေမဲ့ Philipian C တို့ကခရစ်ယာန်တွေရဲ့အတွေးခေါ်နေခရစ်ယာန်တွေရဲ့အတ္တဘုံမှာသူကစာအုပ်ရေးတဲ့ Journalist ရောက်ဖြစ်တယ်။တတော်ကိုနိုင်မြင်ကြီးတဲ့စာရေးဆရာဖြစ်တယ်။သူက disappointment with, with god ဆိုတဲ့ saw the ma အဲ့ဒီဒီ나진ချင်းအကြောင်းကိုသူပြောပါတယ်အဲ့တည်းမှာသူဗာပြောလဲဆိုတော့나진ချင်းကိုသူစဉ်းစားတဲ့အကမှာလူတိုင်းအလူတိုင်းကဘယ်ပါတာကိုပဲကိုယ်ကွယ်ကိုယ်ကွယ်ဘရားသခင်ကိုယုံသည်ဖြစ်စေမယုံသည်ဖြစ်စေဘယ်လိုအခြေအနေမှာပဲရောက်နေပါစေ나진ချင်းဆိုတဲ့ခုနကျွန်တော်ပြောသွားတဲ့အရာရအလုံးပါဝင်တဲ့ဒီ suffering ဒုက္ခဆိုတော့ကိုလူတိုင်းသိနားလဲရရာဖြစ်တယ်တကယ်လည်းရှိတဲ့အရာဖြစ်တယ်ဒီနေ့ကဘာပေါ်မှာ ဘုရားသခင်ကိုမယုံကြည်ချင်တဲ့သူတွေဘုရားသခင်မရှိပါဘူးဘုရားသခင်မကောင်းပါဘူးဘုရားသခင်ဟာမတရားဘူးလို့ဘုရားသခင်ကိုစွပ်စွဲကြတဲ့ခါမှာသူတို့အသုံးအများဆုံးစင်ချေကဘာကြောင့်나ကျင်ခြင်းဆိုတာရှိရတာလဲ။ဘာကြောင့်나ကျင်ခြင်းဆိုတာရှိရတာလဲ။ဘုရားသခင်ကကောင်းတဲ့ဘုရားတနာကျင်တာတဲ့ဘုရားဆိုရင်ဘာကြောင့်ဒီလူတွေက나ကျင်ခြင်းကိုခံစားရတာလဲ။ဆိုတော့မေခွန်ဟာ ဆိုရဲဆွဆွဲချက်ကဒီနေ့ကဘာပေါ်မှာဖះသခင်ကိုယင်းပဲတဲ့နေရာမှာအတုံးအများဆုံးဆွဆွဲချက်တခုဖြစ်ပါတယ်လွဲကူရဲမေးခွန်းတော့မဟုတ်ပါဘူးလွဲကူရဲမေးခွန်းတော့မဟုတ်ဘူးဆိုချင်ရူလွဲကူကူနဲ့ခါချလိုက်ဖို့လည်းမသိမ့်ပါဘူးဒါကျွန်တော်ရိုးသားစွာနဲ့ခံယူနိုင်ဖို့လိုအပ်ပါတယ်ဆိုတော့အဲ့ဆောင်းထဲမှာသူကဒီပိန်းဆိုတဲ့အကြောင်းကိုသူလိလိုက်ရင်းတဲ့နော်ဒေါက်တာဘရန်ဆိုတဲ့ဖောဘရန်အဲ့ဒီ ဆရာဝန်ကသူကသူ့ရဲ့လိလမှုနဲ့သူ့ရဲ့ဒီ feel လို့ပြောရမှာပေါ့เนาะအဲ့ဒါအဓိကအဲနာကျင်ခြင်းနဲ့ပတ်သက်တဲ့အပိုင်းဖြစ်တယ်။အိန္ဒိယနိုင်ငံကမှလဲသူကနှစ်ပေါင်းများစွာဒီ leprosy เนาะယောဂါကိုခံစားရတဲ့သူတွေအန်ယူယောဂါတယ်ရီကြားထဲမှာနှစ်ပေါင်းများစွာသူဒီပြားသိခင်တာနာလုပ်ငန်းကိုလွှတ်ဆောင်ခဲ့တဲ့ဆရာဝန်ကြောက်လာဖြစ်တယ်။သူကနေပြီးတော့မှဒီနာကျင်ခြင်းကိုဆရာဝန်နေ အဓိကဘာလို့ကြာလဲဒီ나ချင်းချင်းမရှိအောင်နော်အနာချင်းချင်းကတတ်တာအောင်အများကြီးသူတို့ကုသပြရတဲ့ပြည့်တယ်။ဒါမှတနေ့တော့ तू ကြိနေနဲ့ဒီသူ့ရဲ့လူကြီးတယောက်ရအာနဲ့တတော်ဟောင်းနေပြီဖြစ်တဲ့ Top Cloud တကုတ်ကသူဖြွင့်ဖို့ဂျိုးစားတဲ့ခါမှာမဖွင့်နိုင်ဘူး။မဖွင့်နိုင်ပါမဲ့ဘေးနာမှာရှိတဲ့ကလေးတယောက်ကသူကနေပြီးမှကျွန်တော်ဖွင့်ပေးမယ်ဆိုပြီးမှ तू ကလာပြီးမှအဲ့ Top Cloud ကိုဖွင့်ပေးတဲ့ခါမှာလူကြီးအာနဲ့တောင်းတောင်းဖွင့်လို့မရတဲ့တန်ကြီးတက်နေတဲ့ Top Cloud ကို ကလေးလေးကဖွင့်နိုင်သွားတဲ့အခါမှာသူအံ့အောင်သွားတယ်ဟုတ်ဒီကလေးတော်တော်အာသံပါလားဆိုပြီးတော့သူကနေပြီးတော့မှတကားပွင့်သွားပြီးစိတ်ဝင်စားလို့ကလေးကိုသူကြည့်တဲ့အခါမှာကလေးရဲ့လက်မှာသွေးတွေပေးနေတယ်အရိုးတွေပေါနေတယ်အဲ့ဒီသူကဖြစ်တယ်။ဘာဖြစ်တယ်လဲဆိုလို့ရှိရင်အဲ့ဒီအချိန်မှာသူလက်တဲ့အချိန်မှာသူလက်ကနာကျင်ခြင်းဝေဒနာမခံစားရလို့နာကျင်ခြင်းဝေဒနာမခံစားရလို့အဲဒီအချိန်မှာ ကြိုက်ရမလဲဆိုတာမသိလို့သူဆက်ပြီးတော့မှတော့ပွဲနှစ်ทีလှည့်ရင်းねသူလက်ပါတခါတယ်ပဲ့ပြီးတော့မှဟောဒီအယိုးကြီးပိုစတီတစ်ဖြစ်တယ်ဒါပြီသူနာကျင်ချင်းမခံစားရအောင်ဆိုတော့အတူချုံပြောမှာဆိုရင်အဲ့ဒီဆီယာကပောက်တိသွားလဲဘာအောင်နားလေသွားတယ်လဲဆိုရင်အော်နာကျင်ချင်းဆိုတာကျွန်တော်တို့မလို့ခြင်းပြင်မဲ့မရှိမဖြစ်လိုအပ်တဲ့ဘုရားသခင်ပြေးတဲ့သုဂျေဇုဖြစ်ပါလားဆိုတာကိုသူသဘောပေါက်သွားတယ် လူတွေဒီ나ကျင်ခြင်းကိုခံစားဖူးလို့တယ်나ကျင်ခြင်းကိုသိလိုက်ဖူးလို့တယ်ဒါမှသာလဲပိုပြီးတော့မှမဆိုးရွားတဲ့အန္တရာယ်တွေမဖြစ်မှာဆိုတာကိုသူသဘောပေါက်သွားတယ်။ဒါကိုသူပုံပြရှင်းနေစွာမြင်တွေ့သွားတယ်။ဒီကျွန်တော်တို့ရဲ့အတတ်တာထဲမှာ나ကျင်ခြင်းကိုခံစားရတာကအများရင်းကြီးစိုးတာမဟုတ်ဘူး။သူဘာပြောလဲဆိုတော့99% of the pain that we feel you no know? ကိုစကကိုရ kainung da na jin chin ကျွန်တော်လူသားရခံစားရတဲ့ na jin chin ဟာတဲ့ဒီစိတ်ကူသားဖုရံတော့တလကောင်းအနာယူဖုရံတော့တလကောင်းတော့တစ်ခုခုကိုလှုပ်ဆောင်ပေးဖို့ရအတွက် attention ယူတဲ့အရာသားလည်းဖြစ်တယ်တဲ့ဒါကိုကျွန်တော်အနာယူပြီးမှလှုပ်တင်တာလုပ်လိုက်မှဆိုရင်အဲ့ထက်ပိုဆိုးတဲ့အရာမဖြစ်တော့ဘူးလို့ပြောပါတယ်ဆိုတော့ဒါကိုသူတို့လွယ်လွယ်ကူကူနဲ့ပြောတဲ့အရာတော့မဟုတ်ဘူးအဲ့မှာ ဒီတရားခန်းတော်တွေထဲမှာပါရပါသေးလေဆိုလို့ရှင်အခုကျွန်တော်တို့ဘယ်လိုမှနားလေလို့မရနိုင်အောင်နည်းနည်းတဲ့ဒီကင်ဆာယောဂါတို့နော်တာမနဲလ်အီလ်နက်သီအဲဒါတွေလည်းပါပါတယ်တို့သိပါတယ်လုံးဝ control လုပ်လို့မရတဲ့နာကျင်ခြင်းတွေရှိတယ်ဆိုတော့ကိုလေတို့အတိမတ်ပြပြီမှတို့သဘောပါပါတယ်ဒါမဲ့ခြုံငုံပြီးမှပြောလိုက်မယ်ဆိုရင်ဒီနေ့ကျွန်တော်တို့ဘုရားမှာနာကျင်ခြင်းရှိနေတာကနာကျင်ခြင်းရှိနေတာကတာ၍ โซยွားတဲ့อันเดเยตาล้วင်ជីマーတယ်ပျက်စီးခြင်းမဖြစ်ဖို့ရန်အတွက်ဘုရားသခင်ခြားပေးခြားတဲ့ဘုရားသခင်ပေးထားတဲ့အရာတစ်ခုဖြစ်တယ်ဆုဂျေဇုတစ်ခုဖြစ်တယ်ဆိုတာကိုသူကပြောကြပါတယ်ဒီနေ့ကျွန်တော်တို့လည်းအဲ့ဒီလိုမျိုးခံစားရအောင်เทศာပြန်ပြီးတော့မှကျွန်တော်တို့တွေ့ကြုံနေရတဲ့难ကျင်ခြင်းတွေစင်းရင်ဒုက္ခတွေဝမ်းနည်းကြွေးခြင်းတွေဖြတ်တန်းနေရတဲ့ဘဝအခြေအနေတွေအလုံးစုံတို့ကို အရာတစ်ခုရေရှူတောင်ရကျွန်တော်တူကစင်ချင်ရအောင်ဒီမတိုင်ခင်လေးမှာဒီနာဂျင်ရှင်းရဲ့ပတ်သက်လို့ရှင့်ဘာသာရေးရဲ့အမြင်နဲ့နိုင်ငယ်လို့ကျွန်တော်ပြောချင်တယ်ကျွန်တော်အများကြီးတော့မပြောတော့ဘူးသို့တော်လည်းဘာသာရေးရှူတောင်နဲ့ကျွန်တော်နာဂျင်ရှင်းကိုကျွန်တော်ဘယ်လိုခံစားသလဲဘာသာရေးလို့ပြောရခါမှာ philosophy လဲပါတာပေါ့เนาะကျွန်တော် ሎጂ အတွေးအခေါ်တွေပြီးတော့ဘာသာရေးနဲ့ဘာသာရေးအတွေးခေါ်နဲ့ကျွန်တော်ဘယ်လိုခံစားသလဲ ဒီကဘာမှာလူပေါင်းများစွာယုံကြည်ပြီးတော့မှ లైట్ ရှောင်းနေတဲ့ယုံကြည်မှုတစ်ခုက나ကျင်ခြင်းဆိုတာရှိရရှိတယ်ရှိတယ်ဆိုတာကိုတော့အလုံးသိမှတ်ပြူတယ်နော်ရှိတယ်ဆိုတာအသိမှတ်ပြူတယ်ပြီးလို့ရှိရင်အဲ့လို나ကျင်ခြင်းဒုက္ခရှိနေရတာကဘာကြောင့်လဲဆိုရင်တက်မှတ်ခြင်းရှိလို့လူချင်းတက်မှတ်ခြင်းရှိနေလို့သာဒီ나ကျင်ခြင်းဆိုတာရှိနေရတာဒါကြောင့်မလို့ဒီ나ကျင်ခြင်းကနေပြီးတော့မှလွတ်မြောက်သွားနိုင်ဖို့ရန်အတွက်ဒီလူချင်းတက်မှတ်ခြင်းဆိုတဲ့စိတ်ကိုချိုးနိုင်ရမယ် လို့ရှိရင်အဲချိုးနှိမ်လူချင်းတန်မတဲ့စိတ်ကိုချိုးနှိမ်တဲ့နိလတ်နေကလူတွေရဲ့ကြိုးစားရုန်းကန်လှုပ်ဆောင်ခြင်းဖြစ်တဲ့ဒါဒီမှာပဲတန်တရားလည်နေပြီးတော့မယခုဘဝမှာကြုံနေရတဲ့နော်ဆင်းရဲဒုက္ခတွေကအရှင်ဘဝမှာမလောက်ခဲ့တဲ့အရာတွေတွဲအကျောင်းဖြစ်တဲ့ဆိုရင်တန်တရားလည်နေပြီးတော့ဘယ်တော့မှအဆုံးသတ်မလဲဆိုတာမသိရတဲ့တန်တရားလည်ချင်နေမှာတွားပြီးမှဒီဒုက္ခနော်ဆင်းရဲဒုက္ခနာကျင်ခြင်းရဲ့ဆင့်မှန်ခြင်းကိုတို့အသိမှပြပါတယ်ဘယ်သူမှလိုချင်တာ မဟုတ်ဘူးရှိနေတာမကောင်းမှုဆိုတော့လည်းသိတယ်ဒါပေမဲ့ဒီရာထဲမှာမတက်နိုင်ဘူးကိုကကိုစ조사ရုံ Gamma လှောက်ရှားရုံပဲဆိုတော့ယုံကြည်မှုတခုရှိပါလေလူပေါ်မှာမူတီပြီးတော့မှရှိတယ်ဆိုတာသိတယ်ဘာကြောင့်ရှိနေလဲဆိုတာလည်းသိတယ်ဒါပေမဲ့ဒီနေ့ကျွန်တော်တို့ရွေးချယ်မှုတွေမရှိနေတာကျွန်တော်တို့ရွေးချယ်မှုတွေကျွန်တော်လိုချင်တတ်မှတ်တဲ့စိတ်ထားတွေကြောင့်เนาะလိုချင်တာကြောင့်မဟုတ်လို့လဲကျွန်တော်တို့ဒီ တိချင်းတရားနဲ့စဉ်းစားတဲ့အခါမှာမတိတည်မနေအသက်ငယ်ငယ်နဲ့တည်တာဆိုရင်ကျွန်တော်ဒီဒီပို့ပြီးတော့မှခံစားရတာမတိတည်တယ်ဒီအရေးငယ်သေးတယ်ကျွန်တော်နရှမ်းဆိုတော့ခံစားပြီးမှဘ누구အပြစ်တင်ရမလဲဘ누구ကျွန်တော်တော့သွားပြီးမှမပါလို့ရမလဲဆိုရက်ချင်တော်ခံစားကြတယ်ဆိုတော့나ချိန်မှုကပို့ပြီးတော့မှရတယ်ဘာကြောင့်လဲဆိုရင်လိုချင်တက်မှတ်မှုဆိုတနည်းအားဖြင့်ကျွန်တော်ရဲ့ဒီသူ့အပေါ်မှာထားရှိတဲ့မြေတာသူ့ကို နှစ်သက်တဲ့အရာသူ့ကိုတမ်းမိုးထားတဲ့အရာကပို့ပြီးတော့မှခံစားရစေတဲ့နာကျင်စေတယ်။ဆိုတော့အဲ့ဒီလိုမျိုးမနာကျင်ရအောင်ဘယ်သူနဲ့မှမမအောင်နဲ့လိုချင်တမ်းမုံမရှိနဲ့ဒါဆိုရင်တော့ဗာချင်းချင်းကနေလိုမျိုးလေးမြေဆိုတဲ့ခံယူချက်မျိုးဖြစ်ပါတယ်။ဒါအကျမ်းပြင်းနေတယ်ကျွန်တော်ပြောတာပါ။နောက်တစ်ခုကတော့ဘုရားသခင်ပါပဲပြည့်ပြည့်ဘုရားသခင်အလိုတော်ရှိလို့ဖြစ်တာ။ဒါကြောင့်ဘုရားသခင်ရဲ့ အလိုရောတိုင်းဖြစ်တာဖြစ်တဲ့အတွက်ဘာမှစောရကတက်စရာမရှိဘူးစောရကတက်လို့လည်းမရဘူးစောရကတက်စရာလည်းမလိုဘူးဘုရားသခင်အလိုရောကိုဝန်ခံပြီးတော့မှတက်နိုင်ဆုံးအကောင်းဆုံးဘုရားသခင်နှစ်တအားနေဖို့ပဲရှိတယ်ဆိုတော့ခယုံချက်ဖြစ်ပါတယ်ပတ္မခယုံချက်ကတော့ဘုရားအပေါ်မှာမမူတည်ဘူးကိုယ်ပေါ်မှာပဲမူတည်တယ် လူရခံယူချက်မှာလက်ကြည့်လိုက်မှဆိုရင်ဘုရားသခင်ရဲ့အလိုတော်ကိုအရာရာမှာဝန်ခံတဲ့ပုံတော့ပတ်ပေမဲ့နောက်ဆုံးမှာတော့အိုကေပါမလို့လို့မပြောဘူးအလိုတော်ဝန်ခံရုံပဲအလုံးကဘုရားသခင်အလိုတော်ပဲဆိုပြီးတော့တက်နိုင်ဆုံးအဲ့ဘုရားသခင်နှစ်သက်အောင်ဘုရားသခင်ကျိုင်းအောင်ဘုရားသခင်စိတ်တော်နဲ့ ठी တွေ့အောင်ကြိုးစားပြီးနေုံပဲဆိုရဲခံယူချက်ဖြစ်ပါတယ်။လောကမှာပြည့်ပြည့်နေတဲ့နာကျင်ခြင်းနဲ့အားလုံးဘုရားသခင်ကွန်ပျူတုဘုရားသခင်အလိုတော်ရှိလို့ဖြစ်တာပါ။ဒါကတော့ကျွန်တော်တို့ ਨੇ တော်တော်လေးကို นิสัตတယ်เนี่ยเราပြောလေရတယ်ကျွန်တော်တို့ရဲ့တတ်တာထဲမှာလည်းကျွန်တော်ဒီစကားတွေကျွန်တော်ပြောកောင်းပြောကြပါလိမ့်မယ်မှားတယ်မှန်တယ်ဆိုတာထက်ဒီလောကဟန်ရုံချင်တဲ့သတ်ရှင်ကြားတယ်ဘုရားသခင်အလိုတော်ပဲနောက်တတိယတစ်ခွါတော့သူကတော့ဘုရားလည်းမပါဘူးတဘာဝတရားပဲဘဝမှာဘာပဲဖြစ်ဖြစ်သူ့ဟာသူအချင်းတန်လောက်ဖြစ်တာကောင်းတယ်ဆိုတာလည်းမရှိဘူးစိုးရဲဆိုတာလည်းမရှိဘူးအကုန်လုံးကသူ့တဘာဝအတိုင်းပဲသူဖြစ်နေတာဆိုတော့ ခံယုန်ချက်ပဲဖြစ်ပါတယ်ဒါကတော့အထူးသဖြင့်ဘုရားသခင်ကိုမယုံကြည်တဲ့သူတွေရဲ့ခံယုန်ချက်ပဲအာလုံးကသူ့သဘာဝအတိုင်းသူဖြစ်နေတာကောင်းတယ်ဆိုရယ်လည်းမရှိဘူးဆိုးတယ်ဆိုရယ်လည်းမရှိဘူးဆိုချင်လို့တွေကဘယ်အချက်မှာပါသလဲကျွန်တော်တို့ကမဋ္ဌေချုပ်ခံစားနေရတဲ့နာကျင်ခြင်းတွေအကြောင်းကိုစင်ရင်ဒုက္ခရဲ့အကြောင်းဝိဉာဉ်ကျ क्वे ရှင်းတွေကိုကျွန်တော်တို့စဉ်းစားဆင်ခြင်တဲ့အခါမှာကျွန်တော်တို့တွေကဘယ်အဆု့ချင်းမှာပါသလဲတစ်ခါတည်းမှာကျွန်တော်တို့ယုံကြည်လို့ပြောတဲ့ယုံကြည်ခြင်းကတစ်မျိုး လတ္တီမှာကျွန်တော်တို့ခိုင်ပြီးမှကျင့်သုံးနေတာကတမျိုးဖြစ်စ်တပါတယ်။ဒီနေ့ကျွန်တော်တို့အားလုံးနဲ့တက်ဆိုင်တဲ့အပိုင်းလေးနဲ့ကျွန်တော်ဆက်လက်ပြီးတော့ပြောချင်ပါတယ်။ဒီနာချင်းချင်းဆိုတဲ့အရာကိုဝိငင်တဲ့ဘောနဲ့ဒီတူကဆင်ခြင်ခန်းစားဖို့ဖြစ်ပါတယ်။ဆိုတော့ကျွန်တော်ချိန်ညှင်းနေတော့ဒီထဲမှာမထည့်တော့ဘူးသို့တော်တယ်။ကျွန်တော်ဆက်လက်ပြီးတော့ပြောချင်ပါတယ်။ပထမတစ်ခုကတော့ဗာလဲဆိုင်ချစ်ကျွန်တော်နာချင်းချင်းဆိုတဲ့အရာ စိဉ္ဇဒုက္ခဆိုတဲ့အရာ one the question ဒါတွေအားလုံးဟာအပြစ်ရဲ့သဘော၄ပစ်အပြစ်ရှိလို့အပြစ်ကြောင့်ဖြစ်လာတာဆိုတော့အပြစ်ကဘယ်နဲ့စားသလဲဆိုရင်ဘုရားသခင်ကိုငင်းပယ်ခြင်းဘုရားသခင်စကားကိုနားမထောင်ခြင်းကနေ့အစာပြုတ်တဲ့အရာဖြစ်တယ်ဆိုတော့ဒီနာကျင်ခြင်းရှိနေတယ်ဆိုတာကိုကျွန်တော်တို့ဒီအတိမတ်ပြုတ်ရမယ်ကျွန်တော်တို့တစ်ခါတည်းမှကျွန်တော်ယုံကြည်သူတွေအနေနဲ့ယုံကြည်သူတွေပြောရဲခါမှာနော်ဒီဘုရားကိုယုံကြည်ကိုးစားတဲ့သူတွေအနေနဲ့ကျွန်တော်လုံမတက်တဲ့အရာတွေတခုရှိတယ် ကျွန်တော်ကိုယ်တိုင်းလည်းအဲ့နေရာမှာတကယ်လို့အဲ့ဒါကိုအပြည့်ရှိရလို့ကျွန်တော်သတ်မှတ်ရင်ကျွန်တော်လည်းအပြည့်ရှိတယ်အဲ့ဒါဗားလဲဆိုရင်ကျွန်တော်တို့ကဒီချို့အရာတွေကိုလွယ်လေကုကုနဲ့ဝิญဉာဉ်သဘောပြုလိုက်တယ်အင်္ဂလိပ်လို့ဆိုရင်တော့ spiritualization spiritualized လို့လာတယ်အာတခုဟိုတိတ်နားမလို့တော့ဘူးဒါနဲ့ခက်လာပြီဆိုလို့ရှင်ခုနကပြောတဲ့ဘုရားသခင်အလိုတော်ပဲဘုရားသခင်အလိုတော်ဝန်ခံအောင်ပဲရှိတယ်ဆိုတော့မျိုးကျွန်တော်တို့လွယ်လေကုနဲ့ spiritualized လို့လာတယ်ဆိုတော့ အမြဲတမ်းချင်းမှားလို့တော့ကျွန်တော်မပြောချင်ဘူးသို့တော်လည်းကျွန်တော်အတိမတ်ပြဖို့လိုတယ်ဘာကြောင့်ကျွန်တော်တို့ဘလို့ဒီလိုခံစားနေရတာလဲဘာကြောင့်ကျွန်တော်တို့ဒီလိုမျိုးဒီဝနေ့ချေ question ဒုက္ခစဉဲထဲမှာရှိနေရတာလဲဆိုတော့ကျွန်တော်တို့အတိမတ်ပြဖို့လိုတယ်ဒါကြောင့်ဒီနေ့나ချင်းချင်းရှိနေတယ်ဆိုတာဆင်းရဲဒုက္ခရှိနေတယ်ဆိုတာဝနေ့ချေ question နေရှိနေတယ်ဆိုတာဒါအဖြစ်ကြောင့်ဖြစ်တယ်ဘုရားသခင်ကလူသားတွေကိုချစ်တယ် ကျွန်တော်အားလုံးကိုချက်တည်းအဲ့ဒီချက်ချင်းတဲမှာဘုရားသခင်နဲ့အတူတူအသက်ရှင်ဖို့မရွေးချယ်ဝင်နဲ့ခုအလိုဆန္ဒတိုင်းအသက်ရှင်ဖို့ရွေးချယ်တဲ့ခါမှာအဲ့ဒီကနေပြီးတော့မှဘုရားသခင်နဲ့ဝေးလီလီကျွန်တော်တို့လောကမှာတွေ့ကြုံခံစားရတဲ့နာကျင်ခြင်းကများလီလီပဲကျန်းစာကိုကျွန်တော်ပြန်စမ်းသပ်ကြည့်လိုက်ပထမဆုံးမျိုးတဲ့ကြီးကိုနှစ်ယောက်ကအကြီးကောင်ကအငယ်ကောင်ကိုတတ်တယ် အဲ့ဒါကဧဒင်ဥယျာဉ်အပြင်ဘက်ကိုရောက်သွားပြီ။ Okay ဧဒင်ဥယျာဉ်အထဲမှာဧဒင်ဥယျာဉ်အထဲမှာခရေကဘုရားသခင်ကသတို့ကိုမဆားနဲ့ဆိုရဲအသီးကိုစားပြီးတဲ့အချိန်မှာသူလာပြီးပဲစကားပြောတယ်။မင်းတို့အသီးစားလိုက်ပြီလားလို့မေးတဲ့အခါမှာတနည်းအားဖြင့်ဘုရားသခင်ကသတို့ငင်းပယ်လိုက်ပြီ။သတို့ကိုခန္ဓာကိုယ်မှာဖျန်းချုံတာဘုရားသခင်ဘုံတော်မရှိတော့တဲ့အခါမှာပထမဆုံးသတို့ကသတို့ဒီအဝအစားအချီစီရှိနေတယ်ဆိုတော့သတို့မြင်ပြီးမှရှက်တယ်။သတို့ပုံ ပုန်းကြပြះစခင်မေးတယ်ငါစားခိုင်းတဲ့အတီကိုမင်းတို့မစားနဲ့လို့ပြောတဲ့တီကိုမင်းတို့စားပြီလားကိုရောပေးတယ်မိမကျွေးလို့ကျွန်တော်စားတာပါဘုရားသခင်နဲ့ဝေးလာတဲ့ခါမှာကျွန်တော်ကကို့ဟာနဲ့ကို့ဘာမှမရှိဘူးတကယ်ကို့အစားအချီးစီဖြစ်တယ် naked ဖြစ်တယ်ရှက်စရာအချီးတွေမှရှိနေတယ်တိတော့တယ်တင်းငယ်တယ်ရှက်တယ်ကြောက်ရွံ့တယ်ပြီးတော့အเจ้าတို့ပေါ်လာတဲ့ခါမှာသူကြောင် သူကြောင်းသူကြောင်းသူကိုအပစ်တင်တယ်ဘသူကိုပစ်တင်ရမှာလဲဆိုတော့ကျွန်တော်တို့ကြည်တယ်အေဒီဥယျာဉ်အထဲမှာပဲရှိတည်တယ်အဲဒီခါနေအေဒီဥယျာဉ်အပြင်ကိုတို့နှင်ထုတ်ခံရတယ်ပြီးတခါမှာမွေးလာတဲ့တားအကြီးကောင်းကိုရည်ညဘုံမှာမနာလို့စိတ်နေတတ်တဲ့အထိဖြစ်သွားတယ်အဲဒီခါနေပြီးမှကျွန်တော်ဆက်ပြောကြည်တဲ့ခါမှာကျွန်တော်အားလုံးဒီဘရားသခင် ਨੇ ဝေးလာလေလေလူတွေရဲဆိုးသွမ်းမှု ਨੇ လူတွေရဲဆိုးရွားမှု ਨੇ သူရဲ့လောဆောင်ခြင်းနဲ့သူရဲ့ရွေးချယ်မှုတွေကြောင့်ဖြစ်လာတဲ့ရလဒ်တွေဟာ나ကျင်ခြင်းတွေများများဖြစ်ပေါ်ဆဲတွေဆိုကျွန်တော်တို့တွေ့ရတယ်။လူသားအားလုံးကိုရေလွမ်းမိုးစေပြီးတော့မှက바ကြူကိုစေချောရတဲ့အထိဖြစ်သွားတယ်ဆိုကျွန်တော်တို့တွေ့ရတယ်။ဘုရားသခင်စကားနားမထောင်ခြင်းကြောင့်အပြစ်တရားကြောင့်ရှိနေတာပါ။ဆိုတော့ဘုရားသခင်ကိုမယုံကြည်တဲ့သူတွေလည်းအရာဝကံစားရတာပဲ။ဟုတ်ပြီ။နောက်တစ်ချက်ကတော့ဗာလဲဆိုရင်အပြစ်လွတ်ခြင်း ယေရှုကိုခံစားရသူများဖို့နာကျင်ခြင်းသည်ဖျားသောဘောကိုတာ၍တိနာလေစေသောဝိညာဉ်ဖို့ကောင်းစေသောတုန်တင်ခြင်းဖြစ်တယ်လို့ပြောချင်ပါတယ်။အပြစ်လွတ်ခြင်းယေရှုတော်ကိုခံစားရသူများအဖို့ယုံကြည်သူများအဖို့ခရစ်ယာန်များအဖို့သခင်ယေရှုအသက်နဲ့အသက်ရှင်သူများဖို့ တခင်ယေရှုရဲ့ရွေးနုတ်ကယ်တင်ခြင်းကိုခံစားရသူများအဖို့나ချင်းချင်းကိုကျွန်တော်လူတော်ကဝိုင်းခံရုံပဲ나ချင်းချင်းဆိုတာဘာဖြစ်ဖြစ်ရှိနေကောင်းတာလည်းမဆိုရောလည်းမဟုတ်ဘူးဒီတိုင်းပဲတတ်မကြောင့်တတ်မချင်းညာသိနေတာဖြစ်နေတာဆိုရာရေမဟုတ်တော့ပဲနဲ့ဒီ나ချင်းချင်းမှာတာ၍လိနေတဲ့ဘုရားသခင်တုံတင်ခြင်းရဲ့အရာဖြစ်တယ်ဆိုတာကိုကျွန်တော်တို့တွက်နားလဲစားရှိပါတယ် ယောမအောရာစားခံကြည့်ငါးထဲမှာရှံပေါလုကယောမယုံကြည်သူတွေကိုမပြောသလဲဆိုလို့ရှိရင်အခုတော့ယုံကြည်ခြင်းကြောင့်ဘုရားသခင်ဂျေဆုပြုခြင်းအားဖြင့်ငေတချင်းကိုခရစ်တော်အားဖြင့်ခံစားကြရတယ်ခရစ်တော်အားဖြင့်ငေတချင်းကိုခံစားရပြီးတဲ့အခါပြေကျုံခံစားရတဲ့ဆင်းရဲဒုက္ခแท้မာတော်မှာဝါကြွားဝမ်းမြောက်ခြင်းရှိတယ်လို့ပြောတယ် တနည်းဖြစ်တွေ့ကြုံခံစားရတဲ့ဘဝမှာအခုကျွန်တော်ဖြတ်သန်းနေရတဲ့ကျွန်တော်မလို့ချင်ပါဘူးဆိုတော့မလို့ချင်သောဆုယေရှုတစ်သက်ထဲမှာပဲမရှိမဖြစ်ဘုရားသခင်ပေးတဲ့ဆုယေရှုတိနာကျင်ချင်းဆုယေရှုထဲမှာဝါကြွားဝမ်းမြောက်ချင်းရှိတယ်အဲ့ဒီအရာကိုတချို့တွေကတချို့အင်္ဂလိပ်ကျမ်းစာတွေမှာတော့ confident လို့ပြောတယ် confident we are boldful in our suffering လို့ပြောတယ်ဘာကြောင့်လဲဆိုလို့ရှိရင်စင်းရဲ့ဒုက္ခကတည်ခန့်ချင်းကို ပြုတ်စုတယ်တည်ခံချင်းကတတ်တေထင်ရှားချင်းကိုပြုတ်စုတယ်တတ်တေထင်ရှားချင်းကမျော်လင့်ချင်းကိုပြုတ်စုတယ်အဲ့ဒီမျော်လင့်ချင်းဟာအချက်ကျဆရာနဲ့ကင်းလွတ်တယ်လို့ပြောတယ်ဘာကြောင့်လဲဆိုရင်ဘုရားသခင်ကတန့်ရှင်းသောဝိင္ဏတော်အဖြစ်သူ့ရဲ့မြေတားတကူငါတို့နှလုံးသားရဲ့ကိုညှောလောင်းတော်မူ၏လို့ပြောတယ်ငါတို့စီအကျိုးနဲ့ရှိစဉ်ပင်ခရစ်တော်ဒီမတရားသောသူတို့ဖို့အသေးခံတော်မူ၏လို့ပြောတယ်ဖြောင်းမဲ့တော်သူတွေအတွက်အသေးခံမဲ့သူရှိကောင်းရှိလိမ့်မယ် လူတော်ကောင်းတွေအသေးခံဝင့်တော်သူရှိကောင်းရှိလိမ့်မယ်။မှန်စီတော့ငါတို့ဒီအပြည့်ရှိစင်ပင်ခရစ်တော်ဒီငါတို့ဖို့အသေးခံတော်မူသည်ဖြစ်၍ဘုရားသခင်ဒီငါတို့အပယ်မျှလောက်ချစ်တော်မူပြီးကိုထင်ရှားစွာပြတော်မူ၏ပြောပါရဲ။ယောမခန်ချင်းငါတဲ့မှာဆင်းရဲဒုက္ခကတည်ခံခြင်းကိုပြသတွေ့တယ်။ကျွန်တော်ရဲ့နာကျင်ခြင်းတွေကတည်ခံခြင်းကိုပြသတွေ့တယ်။တည်ခံခြင်းကတတ်တည်ထင်ရှားခြင်း character ကျွန်တော်ဘဝမှာတတ်တီထင်ရှားခြင်းခုနကျွန်တော်ဟေရှားအထက်မှာကျွန်တော်ဖတ်သွားတယ်။ I have chosen you. I make you to be my witnesses. ငါရဲ့တတ်တီဖြစ်ဖို့ရငါရွေးချယ်တဲ့ငါရွေးကောက်တဲ့ငါဖန်ဆင်းတဲ့လူမျိုးဖြစ်တယ်လို့ဘုရားသခင်ကပြောတယ်။အဲဒီတတ်တီထင်ရှားခြင်းကိုကျွန်တော်စင်ရဒုက္ခနာကျင်ခြင်းထဲမှာလည်းတွေ့ရတယ်ဆိုတာကျွန်တော်တွေ့ရပါတယ်။ဒါကြောင့်မလို့ဘုရားတစ်ချက်နေနဲ့ အပြစ်လို့ချင်ုံခံစားရသူများဖို့ကျွန်တော်ယုံကြည်သူများဖို့ကျွန်တော်တွေ့ကြုံနေရတဲ့နာကျင်ခြင်းတွေအဲဒီအချင်းချင်းတွေအဲဒီမကောင်းဘူးလို့သတ်မှတ်ထားတဲ့အရာတွေအဲဒီဒုက္ခစင်ရဲ့တွေအဲဒီဘယားတဲ့ခင်တတ်တေကိုထင်ရှားစေနိုင်တဲ့အရှက်ရှိနေရစွာကိုတရိယာဖို့ဖြစ်ပါဒါကြောင့်မလို့ဝိညာဉ်ဘောမှာတာ၍ကောင်းမွန်စေတော့သွန်သင်ခြင်းဖြစ်စီတယ်လို့ကျွန်တော်ပြောချင်တာပါစင်ရဲ့ဒုက္ခကတီခန်ခြင်းကိုပြုစုတတ်တယ်တီခန်ခြင်းက တသက်တင်ရှင်းရှင်းကိုပြဆွတတဲ့နောက်တစ်ခုကတော့ဒီနာကျင်ခြင်းရှိသလိုတသက်တာချင်းလည်းရှိတယ်ဆိုတော့ဒီတသက်တာချင်းအကြောင်းကိုเนาะကျွန်တော်ကြီးတသက်တာချင်းအကြောင်းကိုตา၍နားလေပြီးတော့မှဝေမျှစေသောဘုရားသခင်ရဲ့လှုပ်ဆောင်ချက်ဘုရားသခင်ရဲ့ခြေဆုပြုခြင်းဖြစ်တယ်လို့ကျွန်တော်ပြောချင်ပါတယ်ဒါတော့ကျွန်တော်ဘယ်မှာအချိန်ထားသလဲဆိုရင် Corinthians 2:12ဆောင်အခန်းကြီး10 အဲ့တမ်းမှာရှင်ပေါလုကဗာပြောလို့ဆိုတော့ငါတို့ကဘုရားသခင်ရဲ့အကျေစုတော်ကြောင့်ငါတို့တွေ့ကြုံနေရတဲ့신ရဲ့အမျိုးမျိုးမှာဘုရားရှင်ငါတို့သက်တာစီတဲ့။ငါတို့ကသက်တာစီတဲ့မင်းတို့ဖို့ဆိုတော့သက်တာချင်းကိုရတဲ့သူတွေကလည်းသူသူဘာကိုကိုယ်တိုင်းသက်တာချင်းကိုရောက်တဲ့ကဲသူသူဘာကိုလည်းသက်တာစီနိုင်တဲ့အထိဘုရားသခင်ကကျွန်တော်ရဲ့나ချင်းချင်းကိုအုံပြူနိုင်တယ်။ဒီနေ့ကျွန်တော်တို့အားလုံးမကြုံဘူးလို့တူမရှိဘူး나ချင်းချင်းဝမ်းနဲ့ချေွက်ချင်း မကြုံဘူးသူမရှိဘူးကျွန်တော်တော့အဆင်ချောင်နေနေလေပြောချင်တယ်အလေအလေကျွန်တော်အားလုံးသိတယ်အာသူတို့လုံခဲနှစ်နှစ်လားအဲ့မှာအတော်ဆုံးနေတစ်ပတ်နှစ်ပတ်အတွင်းမှာအမေဆုံးနေအမေဆုံးနှုတ်ချင်းမှာသူတို့အဝေးမှာရောက်နေတယ်ဆိုတော့လုဒဘောနဲ့သူစင်စာစင်ချင်အကမှာသူတို့အတွဲ့အမတမတ် နာချင်းအရာဖြစ်တယ်အရန်ဝတ်နေခြေခွရတယ်နောက်ဆုံးခီကိုပါဝင်ခမရဘူးခြေခွရဆရာဖြစ်တယ်အမသူတတ်သိခံပြီးပြောပြတာပါလဲဆုံးအဲ့ချိန်မှာဘသူဘာပြောပြောဘာမှမဝင်ဘူးလူတွေကလာပြီးတော့အပိစကားပြောတယ်မဝင်ဘူးဘာဘာမှမမှတ်မီတော့ဘာမှမသိတော့နောက်ဆုံးမှာဘုရားသခင်ခြံမှာစူတနာကာမဘာမှမသိတဲ့အတန်တခုလုံးနားထဲမှာကြားပြီးတော့နောက်ဆုံးသူအေကောင်းကောင်းအေပြောသွားတယ် တော့ပြောင်းရဲဆိုတော့အခုကျွန်တော်တို့ဒီအခုချိန်မှဒီနေ့မှအခုနည်းလောက်ကြာသွားပြီဒီနေ့လို့အချိန်ခါမျိုးမှကျွန်တော်တို့နိစက်ရာသူတွေ one equation မှုကိုကြုံရတဲ့ခါမှာအဲ့ဒီအချိန်မှကျွန်တော်ကတင်ယောက်ဆရာသို့တော်လည်းကျွန်တော်ပြောရတဲ့စကားတွေသူပြောရတဲ့စကားပို့ပြီးတော့မှကျွန်တော်ကိုယ်တိုင်စာတွေပို့ပြီးထိရောက်ရဲကျွန်တော်ကောင်းကောင်းခံစားရလေးနဲ့ဆိုတော့ခံစားရဘာကြောင့်လဲဆိုသူဘာမှမပြောဘာမှမပြောဘာမှမပြောဘဲနဲ့ ဒီချိန်မှာဘယ်လိုဖြစ်တဲ့သူကောင်းကောင်းသဘောပေါက်တယ်ပြီးတော့တက်ဆက်ထဲမှာပဲဘုရားတိကံတတ်တာချင်းပြေးနိုင်တယ်ဆိုတော့ကိုလည်းကိုယ်တိုင်းကြုံထားပြီးဖြစ်တဲ့အတွက်ယုံကြည်စိတ်ချချင်းရှိတယ်ဆိုတော့ကျွန်တော်ဒါကြောင့်မို့လို့ဒီကျွန်တော်တွေ့ကြုံရတဲ့나진ချင်းဆိုတော့ဒီ나진ချင်းထဲမှာအဲ့ရှင်ရော sorry ဒီ Corinth to Orans ဒုတိယဆောင်အခန်းကြီး10ထဲမှာကျွန်တော်ဖတ်လိုက်ရင်ရှင်ပေါ်လို့ပြောတာကျွန်တော်တွေ့ရလိမ့်မယ်ကျွန်တော်တွေ့ကြုံနေရတဲ့စိရင်းချင်းအမျိုးမျိုးထဲမှာဘုရားသခင်ကလို့တတ်တာစေတယ်အဲ့တတ်တာချင်းကမင်းတို့အကျိုးကိုပြုစုဖို့ဖြစ်တယ် စိဉ္ဇေဒုက္ခစိဉ္ဇေချင်းမြင့်မြတ်တတ္တာစီရာကအဲ့လိုပဲစိဉ္ဇေချင်းကိုတွိတ်ကြုံနေရတဲ့သူတွေကိုတတ္တာစီမိချောင်းဘုရားသခင်ကတော့တတ္တာစီတယ်လို့ပြောပါတယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့တွိတ်ကြုံနေရတဲ့နာကျင်ခြင်းကိုအရာရဲ့ထဲမှာဘုရားသခင်ကသူတပါးကိုပြောင်းလဲပြီးမှတတ္တာချင်းဝေမျှစီနိုင်ဖို့ကြောင့်လွတ်ဆောင်ပေးနေတဲ့ယေရှုပြုခြင်းဖြစ်တယ်ဆိုတော့ကျွန်တော်ဆင်ခြင်နားလည်အောင်။သင်ရဲ့တတ္တာချင်းကျွန်တော်ရဲ့တတ္တာချင်းဟာတစ်ပြိုင်နက်စီစဉ်သွားပြီးမှ ဘုရားသခင်အကျဉ်းပြုခြင်းကိုလူတွေလို့အပ်တဲ့သူတွေခံစားတော်ပဲဖြစ်တဲ့ဆိုတော့ကျွန်တော်တို့သတိရဆင်ခြင်ရအောင်နောက်တစ်ခုကဒါကတော့ကျွန်တော်ဖိလိပ္ပိဩဝါဒစာဖိလိပ္ပိဩဝါဒစာ Kanji ၄ရဲ့နောက်ဆုံးအပိုင်းကိုချက်ခံထားတာဖြစ်ပါတယ်အယဲ့ရတုတွင်အရာရာ၌သခင်ခရစ်တော်ထင်ရှားစေသောဘုရားသခင်၏ကျေး loan စွာတုံတင်သောတုံတင်ချက်ဖြစ်တယ်လို့ကျွန်တော်ပြောချင်ပါတယ်ကျွန်တော် solo ရဲ့တစ်ပြက်ပါလဲဆိုလို့ရှိရင်ဒီစကားလေးကတော့ ကျွန်တော် CS Lewis ရဲ့စကားလေးကိုကျွန်တော်အသုံးပြထားတာဖြစ်ပါအချိန်ခံထားတာပေါ့ CS Lewis ကဗျာတော်လဲဆိုတော့ဘုရားသခင်ဟာလည်းငါတို့အစင်ပြနေတဲ့အချိန်မှာတူတူလေးစကားပြောတယ်။ဒါပေမဲ့ငါတို့နာကျင်နေတဲ့အချိန်မှာဘုရားသခင်ငါတို့ကိုကြဲလောင်စွာစကားပြောတယ်လို့ပြောပါတယ်။နာကျင်ခြင်းကိုတွိတ်ကြုံနေရတဲ့အချိန်ကဘုရားသခင်ကျွန်တော်တို့ကိုကြဲလောင်စွာစကားပြောတဲ့အချိန်ဖြစ်တယ်လို့ပြောပါတယ်။ဒါကိုဘုရားသခင်ကိုကျွန်တော်တို့မသိဘူးဆိုရင် ဗရားသခင်ကိုမယုံကြည်ဘူးဆိုရင်ဒီလိုမျိုးဗရားသခင်စကားပြေတဲ့အောင်ကြားနိုင်မတောတော့ခက်ပါတယ်။သို့တော်လည်းပဲတသက်ထဲမှာပဲဒီအရာတွေအားဖြင့်ဗရားသခင်ရဲ့လူတွေရဲ့အသက်တာကိုပြောင်းလဲခြင်းနဲ့အများကြီးဖြစ်စေတာဆိုတော့လေကျွန်တော်တို့တွေ့ရပြန်ပါတယ်။ဆိုတော့ဒီဖိလိပ္ပုထဲမှာရှင်ပေါလုကဝါဆိုအားစားခြင်းအခြေရင်အမျိုးမျိုးကိုသူကြုံမှုပြီး keep in mind ရ고အစံပြတဲ့ချိန်မျိုးအမျိုးမျိုးကိုသူကြုံမှုပြီးအဲ့ထဲမှာဘုရားသခင်ရဲ့သူ့ကိုရောင်းရဲတော့စိတ်နဲ့အရရက်မအရက်မတင်တက်စေဖို့ရတဲ့ဘုရားသခင်ရဲ့သွန်သင်ခြင်းကိုသူကောင်းကောင်းနားရတဲ့ဘဝပေါက်သွားပြီးပြီးတော့သူကကျွန်တော်တို့အားလုံးเนาะခရိယန်တွေရဲ့တကယ့်လက်ဆွဲကျမ်းပိုင်တစ်ခုဖြစ်တဲ့ငါကခေါင်းအနဲ့ပြည့်စုံစေရမှုတော့ခရတော်အဖြစ်ခသိမ်းတော်မှုတော့ကိုငါတတ်ဆွဲနိုင်နေတဲ့ဆိုတဲ့ဇာတ်က ဆိုဒီច័ន្ទសាလေးကိုကျွန်တော်တို့យងជីទゥរីခရိယာនីកានេកានិពីរបមកကျွန်တော်တို့លုတ်ឈិនတဲ့អាយ៉ាតិចៗស៊ីបွားឯលងငန်းဖြစ်មလားធម្មបញ្ញាយីលានចောင်းមកဖြစ်មလားអឺមីតាសុបိုင်းមកဖြစ်មလားចររតိတ်មយេរတဲ့អាយ៉ាតិចៗកូលုတ်ណៃအောင်លုတ်យេរឡအောင်ကျွန်တော်တို့កូខွန်អាភេទ ਨੇ អធំភុរတဲ့ច័ន្ទបៃលេเนาะဖြစ်ပါတယ်ကျွန်တော်အားလုံးតုံးមិនចាំပါဘူးကျွန်တော်လည်းយ៉ាងតုံးပါတယ်ធុទ្ធភិជ្ជကျွန်တော်សាយអွန်បွဲមីនីបិសសរយ៉ាងតုံးတဲ့ច័ន្ទបៃဖြစ်ပါတယ်ငောက်ក៏ខွန်អា ਨੇ ពីសុំសរមិခិត្វាហ្នឹងအားလုံးតស្ွမ်းနိုင်တယ်ဆိုပြီးတော့ မမပါတော့ဒါဖရားသခင်ကျွန်တော်တို့ကိုနှုတ်ကပတော်အဖြစ် inspire လုပ်ပြီးတော့မှခေါဝားပေးစေရဖြစ်တယ်ဒါပေမဲ့ဒီချက်ပို့ပြီးပြန်နေတာပါလဲဆိုရင်ရှင်ပေါ်လူသူကြုံနေရတဲ့အမှုရာအလုံဆုံးတို့ကိုသူလုတ်သမ ्या ကိုခရစ်တော်နဲ့သူကိုခေါဝားနဲ့ပြည့်စုံစေတဲ့ခရစ်တော်အဖြစ်လှုပ်ဆောင်တယ်ဆိုတော့အတိတ်ကသူလုတ်ချနေတဲ့အရာတွေကိုသူမရရအောင်လုတ်ဖြစ်တဲ့ဆိုတဲ့အရာတစ် သူတွိတ်ကြုံနေရတဲ့ဆင်းရဲခြင်းတွေသူတွိတ်ကြုံနေရတဲ့အခြေအနေအမျိုးမျိုးတွေအားလုံးကသူ့ကိုမနိုင်နိုင်ဘူးဆိုတဲ့ဘောကပို့ပြီးတော့မှဖြစ်ပါလေအခက်အခဲရှိတယ်ဒါမှအဲ့ဒီအခက်အခဲကသူ့ကိုမနိုင်ဘူးအခက်အခဲအပေါမှာသူရှိတယ်အဲ့ဒီအခက်အခဲကသူ့ကိုမပြိုလဲစေနိုင်ဘူးဒါကြောင့်လို့ကောရိန္သုထဲမှာပဲလဲပေမဲ့စုံရသူမရောက်ဘူးစုံစားနှောက်ရှက်ခြင်းတဲ့သူပေါက်ကိုလည်းဖျားတဲ့ကင်းကပြင်ဆင်ပေးတယ်ဆိုသူကောင်းကွက်သဘောပေါက်တယ် တနည်းအားဖြင့်သူရဲ့အတ္တဓာတ်ထဲမှာခရစ်တော်ထင်ရှားတယ်သခင်ခရစ်တော်ထင်ရှားတယ်။ဒါကြောင့်မလို့ငါအသက်ရှင်နေအရာမှာခရစ်တော်ဖြစ်တယ်ခရစ်တော်ဖြစ်တယ်လို့ပြောတာပါ။ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့အတ္တမှာတွေ့ကြုံရတဲ့나ကျင်ခြင်းကိုလည်းဒါဟာဖခင်ကျွန်တော်တို့ကိုကြယ်လုံးစားစကားပြောပြီးမှသွန်သင်နေတဲ့အရာဖြစ်တယ်။ကျွန်တော်ရဲ့အတ္တဓာတ်ထဲမှာကျွန်တော်ဖြတ်တန်းနေရတဲ့나ကျင်ခြင်းနဲ့မှာသခင်ခရစ်တော်ထင်ရှားဖို့ဖြစ်တယ်။ဆိုရလေကကျွန်တော်တို့ ရှင်ချင်းပြမသတိရကြအောင်အချို့အဖြစ်ပြောင်းမှဆင်တော့နာကျင်ခြင်းကဘုရားသခင်ရဲ့ဘုန်းတော်ကိုထင်ရှားစေတဲ့အရာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ယောဟန်အော်ရာဆာ sorry ယောဟန်ခရွင့်ချန် Kanji စက်တမှာလာဇရုတည်သွားတဲ့အဖြစ်အပျက်ကိုကျွန်တော်အားလုံးသိမှာပါတခင်ယေရှုပြောတယ်အဲ့ဒီအနာတည်တာမဟုတ်ဘူးဘုရားသခင်ဘုန်းတော်ကိုထင်ရှားစေတဲ့အနာဖြစ်တယ်နောက်ဆုံးမှာလာဇရု ဒီချင်းကနေပြီးတော့မှလေးရက်အလွန်မှာတက္ကီယျရှုရောက်လာတယ်ကိုရောကိုရောသားရှင့်ကျမတို့မအောင်မသိဘူးကိုရောရောက်တာနောက်ကျသွားပြီဒီနေ့ဘုရားတခင်တကယ်နောက်ကျသလားဟောလေးရက်လွန်သွားပြီမဲ့ဘုရားတခင်နောက်မကျဘူးတက္ကီယျရှုနောက်မကျဘူးအချိန်မှန်ပဲလာစရုထွက်ခဲ့လာစရုအသက်ပြန်ရှင်လာပါတယ်ဘုရားတခင်ဘုန်းတော်ကိုယုဒလူမျိုးတွေကြီးစွာမြည်လာတော့အခွင့်ရှိတယ် ဆိ so, t t ုတည်တဲ o, en, ai ့လ ai ူတ e ွေအမျ u, hi, ma, ာ o, းကြီးပါသခင်ရ e ွ o, ှေလောကမှာကျင်လည်ဆင်ခါမှာတရားလိုက်ဟောတော့ငါတည်တဲ့လူတွေအများကြီးပါဒါပေမဲ့၃ယောက်ပြန်ရှင်ပြန်ရှင်ခဲ့တယ်တည်ခြင်းနဲ့ပြန်ရှင်ခဲ့တယ်ဒီ၃ယောက်ကိုပဲသခင်ရွှေချစ်လို့လားဒီလောကမှာအသက်ရှင်တာလောက်ကိုကျွန်တော်တို့ကဒါကျွန်တော်လောကမှာဟိုဒီအနာရောဂါမရှိဘဲနဲ့ကျွန်တော်တို့လွတ်လွတ်လပ်လပ်ကြမ်းကြမ်းမှမှအသက်ရှင်တာလောက်ကိုပဲဘုရားသခင်ကြောင်းချီလို့ကျွန်တော်တို့အမြဲတမ်း တမှနေဖို့မဟုတ်ပါဘူးကျွန်တော်တို့ရဲ့나진ချင်းတွေတဲမှာတော့ဗျာသခင်ဘုံတော်ထင်ရှားသောအခွင့်ရှိတယ်ဆိုရင်ဒါကျွန်တော်တို့အတွဲဝิญဉ်ကောင်းချီးပါပဲဗျာသခင်ရဲ့ဘုံတော်ကိုထင်ရှားစေသော나진ချင်းဒါလေးကိုကျွန်တော်တို့သတိရဖို့ဖြစ်ပါတယ်โอเคဒါပါပဲ나진ချင်းကိုဝิญဉ်တော်နဲ့ကျွန်တော်တို့ဆင်ခြင်တဲ့အခါယောမခန်းချင်းအောက်ကျွန်တော်တို့ကြည်ပါနှစ်ကောခန်းချင်းတစ်ကိုကျွန်တော်တို့ကြည်ပါ ဖိလ okay. <killed> ိပ <ony. S 2> uh ္ပ huh. yeah. <laughs> like ိအခန်းကြီး၄လို့ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး၁၁ဒါကိုကျွန်တော်အခြေခံပြီးတော့မှဒါလေးကိုကျွန်တော်ဝေမျှချင်တာဖြစ်ပါတယ်။ဒါကျွန်တော်တို့ဝိညာဉ်တော်နဲ့ဆင်ခြင်တဲ့အခါမှာကျွန်တော်တို့ရဲ့နားကျင်ခြင်းတွေကအတိတ်ပဲရှိတယ်။အတိတ်ပဲရှိတယ်။အတိတ်ပဲရှိတယ်။ဒါကိုကျွန်တော်သတိရရအောင်တောသူဖြစ်ချင်မှဖြစ်တည်တာမဟုတ်ဘူး။ဒီအချိန်ကျမှဖြစ်ရသလားဆိုပြီးနောက်ကျတာဆိုနောက်မကျဘူး။လာစို့သတိရပါ။လေးရလွန်သွားပြီနောက်မကျဘူး။အချိန်မှန်မှပဲသခင်ရှုရတာအချိန်မှန်ပဲ။ နာချောင်မလို့ကျွန်တော်ဝိငင်သဘောနဲ့ဆင်ချင်တဲ့အခါမှာကျွန်တော်တို့အတော်ဒီသခင်ယေရှုခရစ်အတိတ်ကဖြစ်တယ်။ဆိုတော့ဒီသခင်ယေရှုဟာအထူးသဖြင့်ဒီနေ့နာကျင်ခြင်းနဲ့ပတ်သက်ရင်ကျွန်တော်ဒါလေးကိုစင်လုံးနဲ့မှအမြန်သတိရဆင်နာပါလဲပေတော့မှကျွန်တော်တို့တပြောက်တည်းခံစားရမှာမဟုတ်ဘူး။ကျွန်တော်တို့ရဲ့နာကျင်ခြင်းတွေထဲမှာသခင်ယေရှုကျွန်တော်နဲ့အတူတူရှိတယ်။လာဇရုသေတော့ကလာဇရုကိုသခင်ယေရှုက तू ပြန်ပြီးမှရှင်ပြန်ထမြောက်ခိုင်းမဲ့ဆိုတော့ तू တည်ပါတယ်။ तू ဘာလို့မလဲဆို तू တည်ပါတယ်။ဒါပေမဲ့သခင်ယေရှု မြေကြီးကြာတော်မူဤကျွန်တော်နဲ့အတူတူခံစားပြီးတော့မှသခင်ယေရှုမြေကြီးကြားတယ်ဒီကျမ်းပတ်လေးကိုကျွန်တော်တို့တူတူကဖတ်ရအောင်နော်ဒါဟေဗြဲတဲ့မှာတွေ့ရတဲ့အရာဖြစ်တဲ့ကျွန်တော်တို့တူတူကဖတ်ရအောင်ထို့သူဆုံဆန်းနှောင့်ယှက်ခြင်းကိုကိုယ်တော်တိုင်ခံ၍ဒုက္ခဆင်းရဲခြင်း၌ကျင်လည်သောကြောင့်ဆုံဆန်းနှောင့်ယှက်ခြင်းအမှုနှဲ့တွေးကြုံသောသူတို့ကိုမဆာခြင်းကတတ်နိုင်တော်မူဤဒီနေ့ကျွန်တော်တို့ ဖြတ်တန်းနေရတယ်တင်းဖြတ်တန်းနေရတယ်ကျွန်တော်တို့ဖြတ်တန်းနေရတယ်နာကျင်ချင်းစုံစားနှောင့်ယှက်ချင်းစိတ်ရည်ဒုက္ခအခက်ခဲငါတရခံစားနေရတယ်ငါနဲ့တူဘာမှမရှိဘူးငါ့ကိုဘာမှမကဲနိုင်ဘူးလို့ခံစားမိသလားဒီຈမ်ပိုက်လည်းသတိရပါသခင်ယေရှုက तू ကိုယ်တိုင်ခံစားပြီးတော့မှကျွန်တော်တို့ကိုကယ်တင်ပေးတာနော် तू ကိုယ်တိုင်ခံစားပြီးမှကျွန်တော်တို့ကိုမဆတာနော်တတော်သတိရပါ ကိုယ်တိုင်မခံစားဘူးပဲ ਨੇ အော်ဘုရားသခင်ကတချင်ပြပါစေဘုရားသခင်နှိမ့်ချပြပါစေဘုရားသခင်တတ်တာပြပါစေလို့ပြောနေတာမဟုတ်ဘူး तू ကိုယ်တိုင်ခံစားပြီးတော့မှဘယ်လောက်တော်ခံစားလဲဆိုရင်လဝါကတိုင်းပမာတည်ချင်းတိုင်အောင်ခံစားရတဲ့အရှင်ဖြစ်တယ်ဒါကြောင့်သူရဲ့မဆာခြင်းကကောင်းကောင်းကျွန်တော်တို့လုံလောက်တယ်နောက်တစ်ပတ်ထပ်ဖတ်ရအောင်ငါတို့ဂျီပရိုဟဲ့မင်းဒီငါတို့ခံရတော့ဆင်းရဲဒုက္ခများကြောင်း မကျင်န <pegar lifting> <to> <ination noises> ာန <goodbye> um <tra> ိုင်တော့သူမဟုတ်ငါတို့ခံရသည့် need to အမျိုးမျိုးသောစုံစမ်းနှောက်ရခြင်းတို့ကိုခံပူတော့သူဖြစ်တော်မူ၏တို့ရယ်ဒုစရိုက်အပြစ်နှင့်ကင်းလွတ်တော်မူ၏ဒါလေးလေးတတိယပါအမ်ဆာရေးစီတယောက်လားနာမည်ကြီးတယောက်လားမသိဘူး तू ပြောတဲ့စကားလေးတစ်ခုရှိတယ်ဟိုငါတို့စိုက်ငည့်တဲ့အခါမှာတဲ့အရက်တော့လက်ချင်ရပြုဘာမှ ပြတနာနော်ပြတနာရှိလို့စိတ်ညစ်လို့ရက်တော့လာတယ်ဆိုရင်အဲအဲ့ကဘာမှဖြေရှင်းနိုင်မှာမဟုတ်ပါဘူးတဲ့ပြီးတော့သူဘာဆက်ပြောလဲဆိုတော့အဲ့လိုပဲနောင်းတို့လည်းဘာမှမဖြေရှင်းနိုင်ပါဘူးတဲ့နော်ဆိုတော့ဒီခါတည်းကမှကျွန်တော်တို့ပြောချင်တာကကျွန်တော်တို့ရဲ့ဆင်းရဲဒုက္ခတွေနော်စိုးစံနှောက်ယှက်ခြင်းတွေဒီနာကျင်ခြင်းတွေဖြတ်တန်းတဲ့အခါမှာကျွန်တော်တို့နဲ့ကျွန်တော်တို့ဟာနဲ့ဖြေရှင်းရင်းနဲ့အပြစ်ဖြစ်သွားနိုင်တယ်သခင်ယေရှုကတော့မဟုတ်ဘူး तू ကိုယ်တိုင်းခံစားတယ် ဒါနဲ့ဒုစရအပြင်နဲ့ကျင်လွတ်တယ်အင်္ဂလိပ်ကျမ်းစာတစ်ချက်မှဆိုရင် he knew nothing လို့ပြောတယ် he knew nothing ဆ so, ိုတော့ကျွန်တော်တို့나ကျင်ခြင်းရတကယ်ရှိတယ်တကယ်လည်းခက်ခဲပါတယ်အထူးသဖြင့်အဲ့ဒီအခြေခံကကျွန်တော်တို့ vulnerable တင်းငယ်အငြိတဲ့ခြင်းဖြစ်တယ် සා ဒန်တာကျွန်တော်တို့သာဒန်ဆိုရင်အဲ့ဒီအခြေခံတိုက်ခိုက်လို့ကောင်းတဲ့အခြေခံလေးဖြစ်တယ်ဒါကြောင့်သခင်ယေရှုဟာ ကျွန်တော်တို့မဆာနိုင်တဲ့သူကိုယ်ရန်ခံစားရအပြစ်နဲ့กินလွတ်တယ်ဒီနေ့ကျွန်တော်တို့ရဲ့나진ချင်းခံစားရရတဲ့အားလုံးကိုသခင်ယေရှုအဘိဘေရှိစေပါれဒါလေးကိုကျွန်တော်ဆင်ခြင်းနဲ့ဘယ်သူမှမလိုချင်တဲ့သုကျေစုကျွန်တော်အားလုံးလိုအပ်တဲ့သုကျေစုဖြစ်တဲ့나진ချင်းသုကျေစုကိုအတူတူကဆင်ခြင်းနဲ့ကျွန်တော်တတောက်ဆက်လက်လျှောက်လှမ်းကြရအောင်